YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာချင်းနဲ့ထဲပို့လေမားလေးလည်းနည်းနည်းလောက်ဝယ်ပါပါတမီးရေနော်ဟုတ်ကဲ့ဟုတ်ကဲ့တမီးပြန်လာဝယ်ပါမယ်ဟုတ်ပြီတမီးသွားရမယ်နော်အေးအေးဆက်ဆော့နဲ့ပြန်လာအောင်နော်ဒါမှမငူးပြည့်လည်းဆိုပြဿနာဆက်နေဦးမယ်ထိချပါမယ်ရေတမီးဆော့ဆော့ပြန်ခဲ့ပါမယ်ဟုတ်ပြီနော်လေအေးပါအေးပါจุ่มจอดน่ะเบยสิบ่าตูแลวายด้วยไม่ผิดตาหรอกน่ะเหมี่ยวริจุ่ยริยุ้งซะไปลงเนี่ยล่ะกัวตู้ไม่อยากเลยบ่าตีมีจอดริสิได้อุซาดิโลนโนเหมี่ยวค้านแห่ดิเหมี่ยวตับมีกันไม่เอวยุ่ลงช่วยน่ะกัวตู้ไม่อยากเลยดิตีมีจอดริสิเบยค้านจิมาไม่ผิดตาหรอกค้านเนี่ยถ้าเนี่ยตู้เนี่ยเบยร้องอ่ะซ้อมมีกันมีอ่ะไลกาม้องน่ะกัวมีกันแน่ๆตมีมาตูรู้ตามีอยู่ปิดไปแล้วไม่ยังไงอยู่ดว่าตึ้งจะบ่าวกัวตู้นี่แหละไลกาม้องซ้อมอ่ะตู้ไม่อยากก็เลยเอาแต่ไม่อยู่ตู้ตะมีปะทุยเนี่ยเนี่ยมาซูรู้สึกน้องหนองไม่ถูกอ่ะกูเจ๋งดิตู้รู้มาเหรอชิมินตาจีนเนี่ยไม่ใช่จ้ะชิมินตาจีนอ่ะเหรอตู้ไม่คิดจ้ะเนี่ยชวยมิ้วสัวชวยชี้มาမျိုးတော့ตู้อ่ะกูซินซินแย่เนี่ยชวยมิ้วเองตั้วกูก็တော့โยดาตั้วล่ะเนี่ยชี้จริงงาจริงโหลด่าแต่ฉิงจ้ะมากูเฉิงน่ะกัวมีไก่โหลตามีอ่ะต้ายดิก้าดิเนี่ยช่ำมาจีบาชวยมิ้วดิขอเสียไม่รู้ตู้หลุโหลยောက်ล่ะกูซอยยั่วละมั่นเลยเด้อเปียดูสรว่ากูล้างกูสอดอยู่แล้วกูตะไม้กูเยยย่าละเปียกูตะไม้กูน้อมมาเยยนี่เมี้ยนหน่อมาจีเมียงลงปิ่องบ่ล่ะမလေးတနေ့တခါဟာ
미간 이봐라. 아, 뭐라 그래. 뭔지 뭐라 이봐라. 디유아마 미켄이야 세이라 가도이. 나도 미켄 용자리. ဟုတ်ပြီမင်းငါ့စီရမင်းငါ့တော့ချီဘူးဟမ်အာမြားလာ ਈ လားမင်းဘာလို့ဟိုလိုကျွန်တော်မိနေမကောင်းလို့ဆရာမရဆေးအောင်တရားမှာပြောနေပါဦးမင်းငါ့စီရချီမဲ့ငါ့တော့ဘယ်လိုပြန်ဆက်မလဲကျွန်တော်လာကရနှုတ်လိုက်ပါသေးတယ်အေးကွာမင်းငါ့အလုပ်သမားဆိုတော့ လူမွေးရမေဟောင်ကအပေါင်ပစ္စည်းမပါဘဲနဲ့ချီလိုက်တခြားလူဆိုရင်တော့မင်းသိတယ်နော်အပေါင်ပစ္စည်းမပါဘဲငါဘယ်သူ့ကိုမှငွေမချီဘူးနေဦးကအခု25ရက်ရှိသွားပြီဆိုတော့လကုန်ဘိုးက25ရက်ကျန်သေးတယ်အဲ့တော့မင်းငါ့ကို20ရိုးနဲ့တလအတွက်ပေးရမယ်ဘယ်နဲ့လဲအတိုးမိပါနဲ့လားတရေဟာအောင်ပြု အတိုးမြူပါနဲ့မင်းနဲ့ကွာငါကအတိုးလိုချင်လို့ငွေချီစားတာအတိုးမရရင်ဘာဖြစ်လို့ချီရမှာလဲကဲမင်းတခြားမှသာသွားကြည့်ပြီးတော့ကွာသွားသွားသွားအဲ့လိုမလုပ်ရရင်တတိယတတိယတောင်းလိုက်နေစေလို့ကျွန်တော်ပြောပါအေးမင်းပေးမနော်ဟုတ်ပြီအားလုံးနဲ့ ဟုတ်ကဲ့မိခိုင်ဟာမိခိုင်အာနေရနေသွင်းတော့မှန်သားပဲဟာအေးလေအဲ့လိုမှန်မှန်သွင်းမှလိုအပ်တဲ့ချိန်မှလည်းငါတို့ကအလွယ်တကူထုတ်ပေးလို့ရမှာပေါ့တချို့ကတော့မမှန်ကြဘူးဟေးတပတ်မှတစ်ခါလောက်လာသွင်းတယ်တချို့ကလည်းလုံးဝမသွင်းလို့အိမ်ထိတောင်လိုက်တော့ရတာမမှန်ကြဘူးဟာ ဒီကနေသွင်းပြလို့ရှိရင်လေကျွန်မပတ်စံလေးနည်းနည်းလောက်ပို့ထုတ်ချင်လို့ပါအမေအတွက်လေထမိန်နဲ့အင်ကြီးလေးဝယ်ပေးချင်လို့ပါဟောမိခိုင်ရေဒီလိုသာနေသွင်းမှန်မှန်သာသွင်းနေကြက်တလောက်ထုတ်ငါပေးပါကျေးဇူးတင်ပါတယ်ဦးမရေဦးမရေကျွန်မပြန်ဝင်ပြပါအောင်နော်အေးအေးကောင်းပြီကောင်းပြီ ဟုတ်ပြီခဲ့ပါလားဦးလေးဒေါ်လေးမြန်ပါလေဒီမှာရမှာလည်းအလုပ်လေးဒီနေ့အလုပ်ကဲကြီးတော်အဲ့လိုသွားတယ်အုပ်ပြန်မလာသေးဘူးဘာခက်စားလဲအိုးဒေါ်လေးကဘိုးမယ်လို့ဆက်ဖို့လေအစ်မကြီးကညှို့မှလာတယ်ကညှို့လာပေးတာဟာအေးဦးလေးပြေးရအောင်ဘာလို့ကြာလဲတရားလဲကြာပါဦးလေဒီနေ့မှလည်းကျွန်တော်ပြေးပါဟုတ်တာပဲမိခိုင်ရေကြီးတို့တားမိရသေးသေးနဲ့လောက်ကင်စားတော့နေ แต่อย่าอ่ะช่วยก็ไม่ใช่เนี่ยอ่ะสิเดี๋ยวเปลี่ยนมาอันเนี่ยอยู่วะเดี๋ยวจะมาเลยพี่จะมาเปลี่ยนเลยเอ๊ะๆมิกะโหชุบเลยเนาะเปลี่ยนแล้วชิงๆแล้วพี่ว้าวเสร็จแล้วพี่น้องๆเลยโอ๊ย
都来我来去那恰了哎你阿姨妹妹陪我一我想你了都来那都记得米了别的也得米了抓路记得米了不不这得米了不马路有啊你家抱你也陪你去找你的你看你的什么啦你看你看我去吧我来呀如下下路ตัวอย่างลงมาซื้อบ่จบไปไม่รู้จริงๆนะครับมาปู่นายอ่ะอยู่อ่ะมาเว้ยแม่มาว่ะพี่แม่มาว่ะพี่ว่าอย่างนี้แค่อ่ะดิเสียน่ะตะคูไปสิดาโชต้าเลยมีบ่าวลงจุ้ยเนี่ยดิงาตั่วก็ด่าไม่รู้งาชะไม่ได้ดิเอ้งาป่ายเนี่ยซีซั่นพีซีองค์สาวโอ้เต็งๆสอกช่องมาเมกลิเป็นงาหลูล่ะกูนายอ่ะเลยเปีย你看有没有哦你身上的怎么漏吧呜好忙完身上没身上没过哎没看见看你啊这没什么不着过啊在本身叫的没过我在这里过没有了好姑娘姨姑娘姨钱哪里没看见罗金爷没看见没地吗多一点当外婆啥哟没别的讲不出ไม่แกงรู้ไม่มีความหวังเลยหรอกฮ่าเฮ้ๆอ้าวซุมไปจําตัวแกอาจารย์นี่ใส่หมองเข้าเลยครับมามาเข้าอีกเข้าอีกเข้าอ่ะอ่าลุจ้าๆตะเหมีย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 โยมูจ้ามา ตาลุตาลุตาลุอาลุจ้าจ้าตะเหมีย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 รอมูจ้ามาลงมองตาลุตาลุตาลุอาลุจ้าจ้าตะเหมีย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 รอมูจ้ามาลงมองตา อเมตะมีเสียงร้องหนูอะตะมีเดียจีอ่ะเลยไม่เสร็จไม่กล้าไล่ตาทีนี้เฮียไอ้น้องเนี่ยอเมทีนี้ท่อมาเป็นน่ะเดียจะป้องนี่ทีนี้เฮียนี่ท้องซ่าแล้วตัวเสียงไม่กล้ามาผิดบาเนี่ยอเมเดียจะป้องนี่จะเป็นนี่คู่ไปเอาน่ะนี่ตะมีตัวปูไปแล้วเอาหมดเลยเสียเนี่ยกုံซิงเตดิสูยมันน่ะอโซยถ เจโจกาโอซีซีบีกုံซิงโจเซโอเปลี่ยนลาเซยองอเมเออีอะไรเป็ดแล้วเป็นไงตะมี้สุรุษิเนี่ยอเลจะป้องเนี่ยยินดีอยู่อะไรก็คู่ไปยောင်းแล้วยงอะยินนี่ยောင်းไม่สิอะยินนี่ไม่รู้อ่ะหรอกตะพอตะมี้เอถ้าแม้ตะมี้อ่ะอยวยยောင်းเลยดิกูโดตุ้ยอ่ะเนี่ยไลค์คู่ยောင်းเลยอ่ะไม่ติดต่อหรอกกูอะยินนี่เนี่ยกูใส่นี้เนี่ยไอ้เนี่ยอ่ะยောင်းเสร็จจริงใส่นี้ อาเบยอนอจิอาเบยเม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 อาเบ
ไอ้บ่งบ่เม็ดดันก็คงฉบ่ไม่ทันอะนี่เขาก็ช่วยบ่หมอกนี่ไม่เปลี่ยนได้มั้ยเนี่ยเนี่ยไอ้บ่เปลี่ยนได้หรือไม่เปลี่ยนได้บ่วะนี่มาไอ้บ่อ๋อไอ้บ่อ๋อเอาละอ่าอะเปล่าๆเปล่าโหลบ่ไม่เม็ดไม่รวยอะไรจ้ะไม่มาสู่ว่าเลยจ้ะชีวิตเตี่ยวไปอ่ะไม่มีอันตรายไปอ่ะเปล่า ไอ้น้องจ๋าเลยสุดแล้วสักแค่ไอ้เป้ไม่ติดกะกะสุดแล้วเนี่ยอะไรไม่ติดไม่ชินมัดไอ้น้องจ๋าเลยสุดแล้วไอ้เนี่ยมาท่องจ๋าเราเปล่าเปล่าตลอดมาตาลอดไอ้ยะตะมาเนี่ยสักกะไม่มาซะมั้ยไม่มาซะอ่ะเปล่าเปล่าเราไม่รู้ไม่มีมาสิตั้วจีนเนี่ยจริงตั้วลงไม่เอา แล้วจีนเนี่ยจริงตั้วลงไม่เอาตอกจีนเนี่ยจริงตั้วลงไม่เอาเปลี่ยนจีนเนี่ยจริงเปลี่ยนลงไม่เอางาอูจิฮะงาไม่แม้ไม่อยู่หรอมูจีนเนี่ยจริงมูรู้แกเปลี่ยนจีนเนี่ยจริงเปลี่ยนลงยาเลยกัวแกเล่าลุเล่นฮะเนี่ยอะไรอ่ะเอาลงมันแกบอกโทโลเมียเปียวเลยเว้ยเลยได้ล่ะเนาะลองยินนี่แหละก่อนเล่บ่างาเปียวแม่ ง่าโดง่าโทเรลุสู่ล่ะยีเด้มาลุอ่ะไอ้ตัวอี้เด้สิกว่าอี้ดอดีโลอปูเลยเจมกาลีมีเว้ยรอแท้ปี่ดาบ่มิตรอเว้ยแล้วก็มิตรอเว้ยแล้วก็เฮ้ยอ่ะเปลี่ยนเนาะเอ๊ะเปลี่ยนๆๆเนาะเลยมาชื่อก่อนเลยเปลี่ยนเหรอเปลี่ยนๆเนาะอู้มาด่าไม่ได้ก่อนเปลี่ยนเอ๊ะเปลี่ยนๆๆเปลี่ยน เนี่ยบี้อย่างซีแล้วซีซ้อๆทุ่นๆอย่างเราก็มีอืมตะบี้มันก็เจอจังทีทําไมล่ะมีโอ้ชวนเนี่ยป้วยซ่ามาเนี่ยก็ไม่ติดหรอกป่ะติดบ่ได้มีป้วยซ่ามาแล้วอ่ะตะบี้ก็ไม่ตาชิดเลยเล็ดแท้ๆเลยอืม
လို့သူပြောင်းလဲလာပြောခိုင်းတယ်မင်းရဲ့အဲ့ကိုယ်သာဦးလိုက်ရလေသမီးအဖေသက်ရတော့ရှိပြောရုပ်ကလည်းဆိုအသားလည်းမမဲသမီးမလို့ကြမှာသမီးရဲ့ယောက်ျားဆိုတာလှုပ်ချောဖို့မလိုပါဘူးညီချင်းရှိဖို့ပဲလို့ကြည့်နေနေချင်းရဲ့သမီးရဲ့မင်းအဲ့လိုနဲ့သမီးသဘောတူတယ်မင်းတို့ဒီလိုလွတ်လွတ်လပ်လပ်နေတာမင်းမင်းရင်တော့ကအဲ့လိုသဘောမျိုးလည်းမဟုတ်ပါဘူးသမီးရဲ့အမေတို့သားမင်းကဆင်းရဲတယ်မလားငါသမီးလေးအမေကိုအခုလိုပင်နေမမရှာတွေ့နေတာအမေကမကြည့်ရလို့ပါစိတ်မကောင်းမဖြစ်ပါနဲ့အမေရဲ့အခုလိုအမေကိုလှုပ်ကြည့်နေရတာကိုသမီးကဝမ်းသာလာပါလိမ့်ငါသမီးလေးလိမ်ပါတယ်ဆိုတာအမေသိပါတယ်ဒါပေမဲ့တဲ့လုံးဒီတိုင်းတယောက်တည်းနေတာမဖြစ်ဘူးလေမင်းမရှိရင်ဘယ်လိုလုပ်မလဲ။ဘာသမီးလေးလည်းအရင်ရောက်နေပါပြီ။အိမ်အောင်ပြုကျင်လဲဆိုရင်ပြုတော့ဒီမျိုးခွင့်ပြုပါလေ။သမီးအိမ်အောင်ပြုကျင်တော့အဲ့လိုလိုတော့မျိုးချင်ဖို့အမေရော။အဲ့လိုကြီးအသက်ကအမေတို့တိတ်ကွာတော့ဘူး။အဲ့လိုလိုသမီးယူလိုက်ပြီသားပါတော့။ပတ်ဝန်းကျင်ရတယ်။အဲ့လိုလိုသမီးယူတာဝင်မက်လို့ယူတာအမေကအဲ့လိုလိုပေးစားတာဝင်မက်လို့ပေးစားတာလို့ဝမ်းမိခဲ့ရမှာအမေမကြဘူးလား။啊ตะมี้ပြောอะไรဟုတ်သားပဲအေးပါตะมี้တကယ်လို့ตะมี้မေတ္တာရှိတဲ့သူအိမ်အောင်ပြုကျင်တဲ့သူတွေအမေကဘုမနေနေပြောเนาะစိတ်ချပါအမေရဲ့ตะมี้ပါမင်းလို့တော့မင်းကိုအရှင်ဆုံးအတီးပြီเนาะအဲ့ตะมี้ပြိုက်တော့เนาะဟုတ်ကဲ့မင်းตะมี้လည်းကျန်တဲ့မြေစာလေးကိုစီပြီးအိတ်တော့မယ်အေးမင်းအောင်ဆုံးအိမ်ကိုအေးလာအေးဟာမောရဘုတ်တမီးလေဒီကလည်းအသက်ရွယ်နဲ့ထောက်မောရဘုတ်တမီးတို့ငင်းငယ်ရွယ်ရွယ်ဖြစ်ဖြစ်လည်းပြောင်းပါတယ်အသက်ရွယ်ထောက်စိတ်သွားတယ်ကိုမပါပါဘူးတမီးရဲ့ဘာလို့အရင်ကကျမတို့ရောမှာတခါမှမတွေ့ဘူးမအောင်ဘာရဖေဟုတ်လာတာလဲတမီးတို့ရောဦးထိကအကြောင်းဦးလာတာအဲ့ဒီဆရာတော့ဘာရဲ့သူတို့ရလေ။ဩဘာရဲ့ဆရာတော်ကြောင့်အလဲလာလာလား။မဟုတ်ပါဘူးတမီးရဲ့။အဲ့ဒီကျောင်းမှာဝီယာဝဆာလို့တာနာပြီးရင်အဲ့ဒီကျောင်းမှာပဲဘာကောင်းချတော့မလို့တမီးရဲ့။ဘာမှအိမ်တော်မရှိဘူးလား။ရှိတာပါတမီးရဲ့။အဘဇနီးဟာလူငယ်တဲ့ဆယ်လေးလောက်ပါ။ဆုံးသွားချာตาตะมี้อยู่ไม่ใช่ป่ะตาตัวออกใช่ป่ะตาเนี่ยตะมี้เดียวใช่ตาเนี่ยอภัยเสียรอดจังมากัดเนี่ยดีเลยอภัยตาดิตะมี้ดิอยู่มาเจอกันได้สิคว้าไล่ดิคว้านี่มาเลยตะมี้เนี่ยตาเนี่ยคว้านี่มาตาเนี่ยไอ้ชิดที่ตาออกไปไอ้ชิดตะมายลุ้มขึ้นดิตะมี้เนี่ยอังกฤษอ่ะเลยจริงๆเลยตูรู้เลยเนี่ยขณะยังขึ้นดิบ้านนี้รู้ไม่ได้หรอกตะมี้ตาจี้ตาจี้อ่ะอยู่เลยได้ไม่ใช่อ่ะพี่สุชา
ဒါပေမဲ့တမီးသူမိမလေးစိတ်ထားမကောင်းဘူးသူကအမှန်ကအိမ်မှာနေလို့မရပါဘူးတမီးကြီးအိမ်သွားတယ်တမီးကချမ်းသာတယ်သူကအဘာအဘာတမီးရဲ့ရောက်သွားမှာပဲအဆင်ပြေသွားတာပေါ့ဟုတ်လားပါတမီးရောက်လာတာတကြီးကြီးရုပ်ပါဆူဆူဒီကလေးအချင်းများများမိမလည်းပွေသေးတယ်တမီးကဒါကလည်းအပါဆုံးလိုက်တယ်ဘာတမီးကငါရောက်ရောက်မင်းငယ်ဖြစ်နေတယ်တမီးကငါရောက်ရောက်မင်းငယ်ဟာဟဲ့အဖသားသမီးတွေအကြောင်းကြားတာလေတရားမကောင်းတဲ့လူမရှိပါလားအဲ့တမီးရဲ့အဖလည်းသူဘုန်းကြီးတော့ဘူရဥစ္စာလို့ကောင်းချပြီးတော့တက်တက်လုံးနေတော့မယ်လို့ဆုံးဖြတ်လိုက်တာပါလို့ဆိုတယ်။ဒါနဲ့တမီးကဒီရောပဲလာ။ဟုတ်တယ်ဗျ။တမီးကဒီရောမှနေတာလေ။တမီးနဲ့မယ့်ကမိခိုင်းတဲ့။တမီးမှအဖေရောမရှိတော့ပါဘူးဗျာ။တမီးရဲ့ဖေကလေ။တမီးငယ်ငယ်လေးကဆုံးသွားတာ။တမီးကတာမီးနဲ့ရောက်တဲ့နေလား။တမီးအမေကိုလှုပ်ကြည့်နေတာလေ။တမီးကဆဲပါတယ်ဗျာ။တမီးကလေကန်ဆယ်အင်းဆက်မှာအလေးကျပေါက်နေတဲ့အပင်လေးကိုခူးပြီးရောင်းရတာ။တမီးကမိဘကိုလူကြီးတယ်မိဘကိုလူကြီးတယ်လက်ပြန်ဆုပ်ဆုပ်တယ်တမီးအဖအိုတမီးနိုင်တယ်လောက်လေးအဖကိုလူချင်းလို့နော်မလူပါနဲ့တမီးရယ်မလူပါနဲ့ယူပါအဖရယ်တမီးလေကုသိုလ်လူချင်းလို့ပါအဖရယ်ဒီမှာတော့900ပါသာဓုကွယ်သာဓုသာဓုကျမ်းမှာချမ်းသာပါစေပေးရစနေပြပါစေဖရဲ့အဖသမီးတော်ရောက်မယ်နော်သမီးဒီမှာဈေးထွက်အောင်မှာမဟုတ်ဘူးမာကျော်ဘယ်မင်းကလေးမှလေးပြန်မလွင့်ဘူးသိချာနော်စံစားလေးရကြည့်ဆောင်ဟောဟောပါသိဆုံးပါအင်းရမကြာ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 ဆိုတာအမိယောက်ျားပေါ့ဟဲ့မွေးထားတဲ့သားနဲ့တမီးလည်းပြောင်းမြဲဟာမင်းမမင်းရဲ့ယောက်ျားယူသူကတော့ရောက်ရတယ်ကြည့်ဒီတော့စော်ကြည့်ရင်တော့ပြရစေလားစေဖို့ပစ္စည်းတစ်ခုမင်းတို့ရှိတာယောက်ျားယောက်ျားချင်းပူပန်းတဲ့ကိစ္စမိမမိမချင်းတော့ပိုးတဲ့ကိစ္စဒီမှာကျခတ်ချားလို့သိပြီကမှတ်မီးစားတွေကညွတ်တွေကြီကုန်းတွေကူးပြီးတော့ရက်ကလေရောင်းနေတာပြင်နာလိုက်တာမဖြစ်နိုင်ဘူးဘယ်တက်နိုင်မှမလဲဦးနိုင်ရဲ့ဝမ်းရည်အတွက်ဆိုတော့လဲရှားတာပေါ့မိခိုင်လေးအခုလိုပင်ပင်ပန်းပန်းနဲ့ဈေးရောင်းနေတာကိုဦးနိုင်ရမကြည့်ရလို့တက်ထက်မပြောတော့ဘာလို့ငင်းတာလဲမဖြစ်နိုင်ဘူးဦးနိုင်ရလေကျမထက်လည်းအသက်အများကြီးကြီးတယ်ပြီးတော့ကျမအဖေရွယ်လောက်လည်းရှိလို့ပါမသိတော့လို့ပါအော်မိခင်နေရဲ့အခုခင်မှာကြီးတဲ့ငယ်ရှိတော့ပါဦးမိခင်ရဲ့ချို့မင်းကလေးဆိုရင်ကို့အဖိုးရွယ်ကြီးကိုစပွန်ဆာထားကြရဲ့အဖိုးကြီးဒီမှာตาကြီးမယားကြီးရဲ့ဟာခုနိုင်ရကလူလို့ပါမိခင်ရဲ့ခုနိုင်အဲ့ဒါဆိုလေအဲ့လိုလူမျိုးတွေရှိသွားပေါ့ဘာဖြစ်လို့ကျမကိုလာပြောနေလဲအော်မိခင်နေဟိုအဆင်ဆုံးတော့အဲ့လိုပြောတာမဟုတ်ပါဘူးဟိုခုနိုင်ရလေသဘောပြောတာပါ
ခံနေတာဟုလက်ခံဆိုပြီးနိုင်ရလိခံနေရအမိရှိမှာထက်ထက်တန်တန်တင်ပါမှာကျွန်မဦးနိုင်ကိုပြောရတာတော့အားနာပါလေကျွန်မဦးနိုင်ကိုချစ်လဲမချစ်နိုင်ဘူးကျွန်မတော့ရမယ်နော်ဒီမှာငါကတထည်ကြီးပြောက်ယူလိုက်လို့မင်းပြောသလိုဒီကံခံစားတော့မချစ်နေဟမ်ဟာငါကိုယ်တည်းကမချစ်ပါဘူးမယူချင်ပါဘူးလို့သူကပြောပြီးတယ်ကွာငါမိမယူလိုက်မှတော့သူကိုယ်တော်ပြောရမယ်မင်းကလည်းကွာကိုနိုင်ကြီးဒီကံကိုတော့လောင်လို့ဒီမှာတော့ခုပြည့်ပြီဟာမောင်ဝဲဒုတိယကြိမ်ဖက်လွှဲရမယ်မင်းဟမ်ငါကိုယ်တည်းကမချစ်ပါဘူးမကြိုက်ပါဘူးမယူချင်ပါဘူးလို့သူပြောပြီးတယ်ကွာငါဘလို့ခိုးပြရမှာလဲမောင်ဝမ်းရေကြိုးစားမအောင်မင်းရလေဒီမှာကုနာကြီးကျွန်တော်ဖွာကျွန်တော်ကိုချစ်တာမဟုတ်ဘူးတော့ကျွန်တော်ဖွာကျွန်တော်ဖွာကိုမင်းရောက်ခိုးပြွားတာဟေးဟောမချစ်ပဲနဲ့ဘလို့ခိုးပြပြတော့ဘလို့ခိုးပြရခေါကုနာကြီးရတယ်ကျွန်တော်ဖွာကဘလို့မှမချောဆိုးတော့နောက်မှတန်းနောက်မှဘာသာလာသားကြီးရတယ်ဝမ်းကြိုက်ရတော့အဲ့ဒီထဲမှာကိုရဲပါကိုကကုနာကြီးလိုပဲပတ်သက်ချင်ကျုံမချိုးတော့ဖားနေကြတယ်။ဒါပေမဲ့ဖိုးကကိုနိုင်ကြီးလိုကိုကြောနေနေကြတာလို့ပြော။ဒီနေ့ညနေတော့ကျွန်တော်ကပြင်းနေရတယ်ကွာအဝင်း။ကြက်တဲ့အချိန်ကျွန်တော်ကဆောင်းတခါလည်းဖတ်ပြီးကျွန်တော်ကအားထမ်းကြည့်တော့။ဟဲ့ဘော။အဲ့ဘောကမအောင်ဘူးလား။ပေါ်တော့ဗျာ။ဒါပေမဲ့ဆောင်းနေပတ်တာတော့အတန်းသိမ့်ကြဘူးကြီး။နောက်ပိုင်းကျတော့ကွာ။ဖွားကကိုတကယ်ချက်မှန်းနေပြီ။ဖွားကိုပြန်ချက်သွားကိုနဲ့ဖွားနဲ့ညားပြီကျွန်တော်မေမွေးရကျွန်တော်မေရနေပြီတော့ကျွန်တော်မွေးတယ်ဗျာဟာမောင်ဝမ်မင်းပြောရတယ်ဆိုရင်ငါကမိခင်လေးကိုအတင်းအားမှခိုးယူပေါင်းတယ်ဆိုတော့ဟုတ်လားထားတယ်လေဒီတနည်းပဲရှိတယ်ကိုနိုင်ကြီးမိခင်ကိုရောက်ဖို့ကဒီတနည်းပဲရှိတော့တယ်တယ်ကောအခုပြေးမယ်ကွာမိခင်မိခင်မိခင်ကိုတတိကချစ်တာပါကိုတဲ့ကိုတက်ကလေပညာတက်တယ်ကိုတက်တို့အတိုင်းဝမ်းရတယ်ရောရဲ့နေနဲ့ပုံမိခိုင်လိုဘာမဟုတ်တဲ့လူဘာလို့တမီးစကားပြောရတာလဲမိခိုင်နဲ့တာတဲ့လူမိခိုင်နဲ့ချမ်းသာတဲ့လူပညာတက်တဲ့လူစကားစကားပြောပါလားမိခိုင်အချစ်ဆိုတာရင်နဲ့သူ့လိုလိုဖြစ်ပေါ်လာတဲ့အရာတမီးလုပ်ယူလို့မရဘူးစီးရင်ချမ်းသာတယ်ဘာမှမဆိုင်ပါဘူးကွာမိခိုင်ပြောသလိုဆိုရင်ဆင်းရဲလူကဆင်းရဲလူနဲ့ယူရမယ်ချမ်းသာတဲ့လူကချမ်းသာတဲ့လူနဲ့ယူရမယ်ဖြစ်နေတယ်ကိုတက်ကမိခိုင်မချစ်ရဲပါဘူးဘာဖြစ်လို့လဲကိုတက်အမေကိုကြောက်တယ်ဩမကြောက်ပါနဲ့မိခိုင်ရဲ့ကိုကတူဦးရောသားမိခိုင်ကကိုချစ်တယ်လို့ဖြေပေးလိုက်အမေကကိုစကားတခုံးသပြီးတယ်ကိုယ်တက်အဲ့လောက်တော့ဖြစ်နေနေလေကိုတက်အမေကိုခေါ်ပြီးတော့မိခိုင်ရဲ့အိမ်မှာလာတောင်းနေလေဘာလာလဲတာမိခိုင်အဲ့ဒါကိုတက်အမေကိုခေါ်ပြီးလာတောင်းမှာမလေးညကစိုးရတယ်မဟုတ်ဘူး။ဘာပြောလဲကို။ငါရင်နဲ့တယ်ကိုတလုံးမှာကလေးကရေကူးနဲ့သေးသွားသေးတယ်။အခုလိုသတိပြရကျေးဇူးတင်ပါတယ်ကို။ဒါပေမဲ့ကျွန်တော်ရေကူးရတယ်ကို။ညအားဆက်လက်ပြီးကြပါမယ်။မိခာရေအောင်လို့ပြန်လာပါဘုရား။အေးကော။အေးဟော။ဒ
မိခင်နေရဲ့မောင်ရုံစင်းတာစင်းရတယ်ပေါ်ဆုံးလာဆုံးကွာဟဲ့အမေရတဲ့ရုပ်ချိုင်းနဲ့လွဲတယ်ပြန်နော်အမရွာပြန်လူမှမရှိဘူးအမေရတဲ့ရှင်းမာတယ်သွားပြီးတော့ရင်ဖွင့်လိုက်ဟုတ်ဟောလူမရှိဟုတ်ဘာသာမှာသွားတာပဲမိခင်ဒီရောက်ဝင်ပြန်လာနေပါလေဟဲ့မင်းကြီးတင်မနဲ့ကံစက်မြောင်းစက်တွေမှာအော်ဒီလိုလေးခုလည်းကံစက်နေဟုတ်ပြီခုလာရင်မကြည့်ရလို့ပါဒီကနေလာတာကြည့်ရတယ်ဒါဒီလိုလို့ပါဒီနေ့ဈေးမရောမိခင်ကိုတားကြီးလက်ထက်မယ်လေဟဲ့ဒါဒီနေစင်းစားလည်းပြောစမ်းမအောင်ဟဲ့ရွာထဲမှာလေအရက်တောင်မှပဲအကျွေးတောင်းနေရတဲ့သူပါမြဲရွာရဲရဲဆိုင်မှန်သမျှကိုမေးကြည့်လိုက်စမ်းပါဦး။နေအကျွေးနဲ့ကင်းတဲ့သူကိုရှိရလား။အာအဲ့တော့မေးရမလို့လေ။အမေရှိရင်ငွေရှိတယ်။ဟိုလိုလိုလိုက်ပဲ။အဲ့အကျွေးတွေကတော့အမေစက်ခိုင်းလိုက်ပဲ။အဆင်မပြေဘူးလား။အမေတော်တော်အားကိုးရမယ့်ယောက်ျား။အားကိုးပါ။ရေရေအားကိုးတော့မိခင်။ကာတီးကိုရေရေအားကိုးလိုက်စမ်းပါ။ကာတီးရဲ့နင်းလဲအဲ့အရန်မူးနေပြီ။နင်းလဲနင်းသွားတော့ငါလည်းအိမ်မှာချပြုံမယ်ဟာငါသွားတော့မဟုတ်လေမခဏလေးနေပါဦးမိခင်ရဲ့။ဟိုငါနေကိုးတော့ယူခဏလေးနားထောင်မှုမိခင်နော်။တာတီးนี่งาละกูหลั่วมึงไม่รู้ๆงาพูดคล้ายๆน่ะเราเป็นงานี่ตุบไปเลยโอเคตาดินี่งาละกูหลั่วအတော့နှောက်ရတယ်ဘာလို့ကြီးကျိုးကနှောက်ရတာမဟုတ်ဘူးကျိုးကမိခင်လေးကိုတကယ်ချစ်လို့ရည်ရဲစကားပြောတာမိခင်ယူတကယ်ချစ်လို့ချစ်ရဆိုတာတဲ့ဒီကဘာလို့မင်းကြီးတာမနေညာပြရတာလဲဘာလို့ကြီးရတာဒီလိုအမြင်နဲ့တောက်စားမူးယူနေတယ်လို့တရားဟုတ်ဒီမှာချစ်လဲမချစ်နိုင်မြစ်တာလည်းမရှိဘူးဟာဒီမိခင်ပြောတာကြားတယ်နော်မင်းကိုမြစ်တာမရှိဘူးတဲ့နောက်တစ်ခါတောက်ဆိုင်ငါကိုယ်တည်းမင်းကိုအချုပ်ကန်းနေဖို့မိကမင်းကတော့ဘာလို့မချစ်ဟမ်ငါဘာဖြစ်မင်းမိဘောမင်းရောဘာတွေပူဝင်မြင့်ရွာရဲ့ကန်ဆက်မြောင်းဆက်မှာဟိုပင်လေးချို့ဒီပင်လေးနှုတ်မှာဒီလေးစားတယ်ချက်တဲ့ဟာဖတ်တယ်ဒီဘယ်ပစားပိုက်ရတာဒီတော့တည်းကတာလီကိုတော့မားတယ်မင်းကဘာသာပိတ်ခါကဲမင်းတို့ညဆုံးပြန်တော့မပြန်ငါထိတ်တုံးခတ်မှာတော့မိကချစ်ချစ်တည်းခယောက်ျားလေးနဲ့ရံဖြစ်ရတာလေ။တမီးလည်းရံဖြစ်ချင်လို့မှမဟုတ်တာမင်းရဲ့။တာတေးဆိုတော့ကောင်တမီးကိုဆွဲလာရမ်းလာလို့လို့ပါ။
မင်းကလေးတမ်းနဲ့ရံဖြစ်လို့ရွာလူကြီးအရောက်လာရှစ်ဆရာကောင်းလိုက်တာသမီးရဲ့သမီးလည်းရှက်တာပေါ့အမေရဲ့ဒါမှတာတီးဆိုတဲ့ကောင်သမီးကိုလေစော်ကားတော့သမီးငြိမ်ခံနေလို့ရှိရင်သမီးဖွားဖြစ်သွားမှာပေါ့မာသမီးလေးလည်းအရွယ်ရောက်နေပြီဒီလိုအလုံးမျိုးမလုပ်စေချင်တော့ပါဘူးသမီးရဲ့အမေရဲ့ဒီမြင့်အလုံးလောက်အောင်လဲသမီးတို့မှအရင်နေ့မှမရှိတာအရင်နေ့မရှိဘဲနဲ့စားလို့တောက်လို့ရတာဆိုလို့ဒီအလုံးလေးပဲရှိတာစားဖို့တောက်ဖို့ရတာမှန်မမဲ့အန္တရာယ်များလွန်ပါတယ်သမီးရဲ့မဖြစ်သေးပါဘူးသမီးအရင်နေ့ရအောင်အမေအမျိုးတွေရှိမှငိုလေးပါလေတွားချီးအောင်ပါအမေအမျိုးတွေရှိတော့အမေရဲ့ပတ်စံသွားမချီးပါနဲ့သမီးတို့သားမင်းတို့ဒုက္ခရောက်နေတာအမေအမျိုးတွေဘယ်နှခါမြဲလာပြီးကူညီဘူးလို့လေဟိုတလောကလေသမီးဈေးရောက်ရင်းနဲ့အမေညီမတဝန်းခွဲတော့သမီးတွေ့ခဲ့သေးတယ်သမီးကသူ့ကိုတွေ့တော့လေကိုယ့်ရဲ့အတော်ပဲဆိုဝမ်းသာအားရနဲ့တွားပြီးနှုတ်ဆက်ထားမင်းရဲ့သူကလေသမီးကိုချီးမှငားမှဆိုးလို့ရမသိမမြင်ညောင်ဆောင်ပြီးထွက်သွားတယ်အမေအမေအမျိုးတွေရှိဘူးအမေပတ်စံသွားချီလို့ရှိရင်အမေပတ်စံရမယ်များထင်းနေလားစကားကြီးပဲအဖက်တင်ပြီးအမေပြန်လာမှာမသမီးပြောတော့လည်းဟုတ်တာပဲအဲ့လေအမျိုးတွေရှိတာကို့မှာရှိတာမှမဟုတ်တာကဲပါအမေရဲ့အမေအမျိုးအကြောင်းတွေကိုပြောမနေပါတော့နဲ့ညတော်တော်နဲ့နေပြီသမီးတို့တောင်ပြီးအိတ်ချအောင်နော်ကဲရှိရဲ့ဒီသာရှိရဲ့ဆိုတာဒါအမေကိုတစ်ခါမှမပြောဘူးပါဘူးသူကကျွန်တော်လည်းရှိတယ်လည်းမဖြစ်ဘူးဒီသာလည်းဖြစ်ဘူးဒါမျက်နှာလို့အမေကိုတစ်ခါလဲလိုက်တော့ဟဲ့အော်ဒါမျက်နှာတဲ့မင်းကလေးကဘလူလဲကွယ်ကုံစင်းရောက်နဲ့မိခိုင်ပါမေဟဲ့ဘာပြောနေတာကုံစင်းရောက်နဲ့မိခိုင်နိုးရဆိုတာကုန်းတဲ့ရနမိခင်ကိုမြင်နိုးတာဟလားဟုတ်ပါတယ်အဲ့ဒီကောင်မဟုတ်အမေရဆိုင်တောင်းပြရမယ်ဟုတ်တယ်မင်းမိမယူတရားရှာလားမင်းမိမမမြင်ဘူးလားငါပညာတွေပြီးမဲခဲ့တာတွေဟာအလက်ကားပြတ်တုံပြီပေါ့ဟမ်မင်းနဲ့အစ်စ်တန်းကြီးတူတဲ့မိမကိုမင်းရှာပြီးတော့ယူပါလားအမေရလဲဗျာအဲ့ဒီမိမတွေတားမှမကြိုက်တာတားမိခိုင်ကိုပဲချစ်မိခိုင်ကိုလက်ထက်ချင်တယ်ဗျာမင်းပါစပ်ပိတ်ကတော်တော့အဲ့ဒီမိမကိုမင်းယူလို့ရှိရင်လေအဲ့ဒီမိမကိုငါလိုက်လာမတောင်းပေးနိုင်ဘူးမပေးလာမပေးစားနိုင်ဘူးအဲ့ဒါဆိုလေရတယ်မင်းမင်းလိုက်မတောင်းပေးရင်လေတားမိခိုင်ကိုခိုးပြေးမယ်ဟာကောင်นี่อะไรกองมาขอเปลี่ยนลงอ่ะเหรอล่ะงัดนี่ห่ออมวยเป็ดมั้ยอมวยปิสิเนี่ยโหเลยนี่ห่องัดตะแจตะแจมาไม่ไปหูเอ๊ะไอ้ที่แม่มาเนี่ยนี่อยู่รู้สิเหรอบัดแท้มาหิยะกระซู้ยะคู้พี่แล้วยาวมานี่หลออกองซ้ําเนี่ยเฮ้ကမလေးဘာဖြစ်လို့ဒီညလာပြီးတော့ကနေ့တခုနေရလဲဘာဖြစ်လို့လဲဦးလေးဒီကညွန့်နေရဦးလေးဆိုင်ထားတာမဟုတ်လို့လားဩဒီကညွန့်နေရကဆိုင်ထားတော့မဟုတ်ပါဘူးဟာသူ့ဟာသာသူအလေးကြပေါက်နေရတာအဲ့ဒါဆိုဘာဖြစ်လို့ဦးလေးကလာပြောနေဘာလို့ဘဲကြောင်းတဲ့လူတယောက်တော့အဲ့ရေးတော့မရှင်းရဘူးဦးလေးရဲ့ညော့မြန်ဘာကြောင်းစရာရှိလို့လဲညော့တွယ်လို့ရှိရင်လေသွေးဆိုတရွေးလေးတရွေးဟာဒီတော့လက်နဲ့ကိုင်ပြီးလှုပ်ပြလိုက်ရုံပဲဟာကောင်မလေးရဲ့လေ
没有人听的，你要么叫我爬，么叫你挂。啊，可没有理。悠悠嘛嘞，啊啊嘛嘞，找读书呀，要家里的，你要么叫我来喽。你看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 没啥咱们的你们为啥那个没啊不知道你都没啥情况前面有些骗你的没那你们干嘛你干嘛了没真的你快点了没没应该答应骗你啊了没表情的路安静的路呢路一片的没有没地你啥子来妈的了咱们妈妈我没他们真没啥的地咱们没啥的没得地的呢你这钱来不落吧啦？不着没，哭着落嘞。刚才那麦克呢？麦克呢？没不落，怎么我没得吧？我。阿妹，没有不瞒表三，你哭骗的来个哪里？有钱俺娘来骗的，看我来母嘞，不要。哎，这样的姑娘是吧？啊，公文写的那个呢？公文写的那个呢？没有面子干啥嘛？你这公文都弄啥了呢？都是弄那么些吧，我们。那都那么些个呢？你把钱记啥么啦？你，现在没有公文的那表吗？没白啥吧？不要他吧嘞！买老几来当的，你买老几来当？妹，妹妈妈吃独鱼啥么事啦？没有的，妹也不能表露呀嘛嘞！吃独鱼啥么事的？我老老几呀嘛嘞？妹妹，妈嘞！你呀，你老啥？妹呀，太啥的了，怎么样？那我们这边啥了嘞？我妈妈看两下了，你看，表三房。我保没，没有我们里面啥路都没保我没。你没干的，你那臭美伢，皮皮伢，气他妈，你看，你带的妈妈不？你还妈干的那不落边，俺们那不落边，俺们那妈为你不落阴山呀，俺们那不干的，俺表三房为，你俺有些过来了，表三Ha ha ha ha!
你看你白鸡的，好高好了哇！不如大米面喂，我有比别的难听的，就面是那米面，哪能实在加倍看着？大娘，你看白鸡的不能要了。大爷感谢别的没看到没的，就怪不了老弟难听着。后天我哭到妈的，大娘没啥多个，没那地方没啥来帮不了吧？这招招那样的，这老后嘛，大米面我有比别的难听的吧？就讲面上面不落落围路也蛮拢多。你不要来胡说胡说。好变的眉毛梳的，谁拿的弄坏的？不对，工人要的没看到地点吗？地点是哪个了？后头的，他几个人呀？爸嘞，都是在烧干别断了的。别啊，老表，其他们是要家们去呢，白计划了，阿表。哟，没嘛的要个，其他来么是要家来么是别呢，不露露白计划来过。都跟阿表，我碰来么碰来么去不着，哎呢，哎没闹么讨厌着。没啊，好路了过。他们阿爹白呢嘛，你讲我对不对？对过，顾着老米干，我们对了家。天龙是工人养的，对对呢。他们家没干白鸡了，没有五十六钱，那雇人多抢鸡蛋。哎呦，都俺们没不能没被人骗骗哟，一年不红的这干啥？俺多抢鸡，俺八爷留来嘛，好吧？嗯，这帮谁敢不要俺们东西？没干我不要个，少挨点钱。啊，天龙，大地来吃骗嘞？胡着了啊！你看我大地闹些路，别当骗不了。你看我大弟这个上海人嘛来说不行，你讲到了江嘛的讲不？你不嘛？你看伢深深眼嘞，眉毛松嘛有露嘴呢，他哪玩？天门户会也有的，邮局户没得啥。哼，还有咱们楼楼不一样嘞，你看。呀，侯总，侯总，侯总，哪位先生？你过来，你悄悄的过来呀，不然抓你，把你楼里都没。你别嘛，楼楼里。哦，嘿，是吧？没工资的嘛，你看用地铁跑了。OK， 地板。哎，都那阵那么多呢，俺也着急的。没来抓着，就没来抓着，到，下了。OK， 谁？哦，没 AD 的呢。OK， 第二谁？走。哈，路里啊，那里嘛，路来路里啊，路来来的呢，空也有家着。哼。这么夜白家，工人上来白毛裤，是，工人上那毛裤，他说，这么夜白家把路灯的下布裤拉嘞，阿妈伊这么夜，我今天在路边上看，就是阿拉白皮皮，阿边天阿拉白皮皮，这姑姑楼上阿皮里面，怎么好怎么好就是阿拉啦，不是，怎么把路灯来得耶，怎么好工人啊？
不要干啥，要用你表姐夫。妹，怎么不留着我们？妹，妈妈生不了，妈妈生不了。妹，不要干啥，我哭了。妹，不要干啥，你别别，哭不了妈妈，妹呀，喏，妹哭不了妈妈。你看你们几个好，好的是啊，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 是冲那边的没？哎，你回哪里？我刚回那边没耶。马少，别没跟你买地皮啊，没论了，记下，喏。小家里的，记小我呀，好吧，太松了。哎，你怎么？佳佳，佳佳说，他们要加我。不会太大呢，怎么来表面？啊，没嘛，没啊，要加油！要。他的弟弟，我烧进去，我必要得拿。谁保护必须得护，你有心哪里呀？要加要加进波板的给啥？没嘛没嘛，进到波的给啥？你妈去，他加了对比较慢。你看我干的你就说我不得不得要碰壁的。我还没有高妈妈了。妈妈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 没敢拍敢看那丫头骗的皮哈。屋里啊嘞，嗯，这妈爱路的朋友们表达不好，没敢这样子嘞，这样嘛没必要，这样嘛自然是咯。屋里啊有路子是咯，屋里嘛大问题咯，这妈表达吧。别的那苦骗来路先，干一干先过来带班啊，也有比如丫嘛不，我没敢也拍敢，不如说个多嘛那么的。不如那亚麻嘞，没地位呢啊！不露露也有比如亚麻嘞。他说为了多搞呗，屋里，除了大米嘛嘞，啊，别么多也，谁么养也呢？家人没敢弄大米，哪里买屋里？啊，地娃嘛，路地路啊，家，地别的那屋皮皮啊，开不。没敢在店加班了，没敢回去了，没敢白进那边。啊？
မိခိုင်ပါကြီးနေဖက်လဲအေးယောက်သူ့ဘက်ကဘယ်လိုမတူနေရလဲမတူနေရလားလို့မသိဘူးကွာမိခိုင်ကိုအိန္ဒိယအိမ်ပြီမထွက်ရတော့ဘူးဟာယောက်ဖိုးလုံးမိခိုင်အိန္ဒိယအိမ်ပြီမထွက်တာနဲ့ငါနဲ့ဘာဆိုင်လို့တငယ်ချင်းဟာမင်းရလဲယောက်မင်းမိခိုင်ကိုစော်ကားမှုကြားနေလေကွာဟေးယောက်မိခိုင်ငါစော်ကားမှုကြံနေကောက်ကျစ်ဖို့ကြံနေရုံမဖို့ကြံနေကွာအဲ့လေမင်းလည်းသိပဲဒါပေမဲ့ तू နဲ့ငါလည်းဘာမှမဖြစ်ဘူးလေမင်းလည်းသိဆုံးပဲကွာအေးမိခိုင်နဲ့မင်းနဲ့ဘာမှမဖြစ်ဘူးလားငါသိတယ်ရွာသူကြီးရောရွာထဲကလူတွေရောမိခိုင်ကိုယ်ကဘယ်သူနဲ့ရလဲဆိုစုံစမ်းနေကြတယ်အဲ့ဒီတန်တရားဝင်တဲ့ဆင်တော့မင်းလည်းပါနေတယ်ဟာဟေးယောက်တန်တရားဝင်တဲ့ဆင်မှာငါလည်းပါအေးအဲ့တော့မင်းနေတာထိုင်တာသွားတာလားဆင်ညမလို့ငါမင်းကိုတတိပေးတာအေးပါကွာငါဆင်ညမမယ ပြည်ပါတော့ထမိန်နေရှော်နာလဲသမီးရယ်။အော်အမေကလည်းနေခင်းမဲ့သမီးထမိန်ရှော်လို့ရှင်။သမီးကိုလူတွေမြင်ကုန်မှာပေါ့။သမီးကဘိုက်ကြီးနေလေ။အဆုံနဲ့ထားလိုက်ပါသမီးရယ်။သမီးထမိန်အမေရှော်ပေးမယ်နော်။မရှော်ပါနဲ့အမေရယ်။သမီးထမိန်ကိုအမေရှော်လို့ရှင်။သမီးငယ်ကြီးမှာပေါ့။အဆုံပြန်ရှော်ပြီးမြန်တက်ခဲ့ပါသမီးရယ်။အေးလေးပတ်နေအောင်မနား။ဟုတ်ကဲ့ဟုတ်ကဲ့။ငါသားလေးကြိုက်တဲ့မိခိုင်ကိုအမေကလိုက်မတောင်းပေးလို့စိတ်ဆင်းရဲနေတာလားမလီသားရဲ့အမေမာလေးဒီသားလေးတယောက်တည်းရှိတာသားကြိုက်တဲ့မိခိုင်ကိုအမေလိုက်တောင်းပေးမှာပေါ့လိုက်တောင်းလို့ရတယ်ကတော့လေသားရဲ့မိခိုင်ပါဘိုက်ကြီးနေပြီမေရဲ့မိခိုင်မှာဘိုက်ကြီးနေပြီဟုတ်တယ်မေသားရဲ့မိခိုင်နဲ့ရှူရမရှူရသေးပဲနဲ့သားမိခိုင်နဲ့ကျူးလို့လာရင်ဟာမေရလဲသူနဲ့ကျွန်တော်ချစ်သူတော်ဖြစ်နေတာဘယ်နဲ့ကျူးလို့လာစိတ်ညာကြပြီဘိုင်လာမင်းနေမှာမသိဘူးဟဲ့အဲ့ဒါဆိုလို့ရှိရင်ဒီနေ့ရတဲ့ဘိုက်ကြီးကျွန်တော်လည်းမေ့တည်တယ်ဗျာဒီကောင်မသေးတယ်အရက်တကာလှည့်ပြီးတော့ရောင်းနေတဲ့သေးတယ်လေအယောက်ယောက်နဲ့ကျူးလွန်ပြီးတော့ဖြစ်တာနေမှာပေါ့ပါ့အမေမပြောဘူးလားဒီကောင်မကိုယူလို့ရှိရင်ရှွတ်နေပေါ့ထဲမှာဟင်းရွက်ကစုံရွက်ခူးပြီးတော့ရောင်းရမှာလို့ပါ့အမေပြောခဲ့တယ်လေအမေပြောတာမှန်အမေစကားကိုပါနာမထောက်ပြီးတယ်ပေါ့ခွင့်လိုပါမင်းမင်းတတ်တောင်းမှာလေကောင်မတန်ရတန်ရမမှန်ဘူးတော်သေးတာပေါ့ငါသားလေးကံကောင်းလို့ကံကောင်းလို့နှမဆုံရင်လေငါသားလေးဒုက္ခရောက်မှာဒုက္ခရောက်မှာနိုင်ဟမ်ဒီခါဖိုက်ကြီးကောင်းလေခင်ပိုက်ကြီးနေဟုတ်ဟုတ်တယ်ဟဲ့မင်းဟာဟိုဟိုလာကွာကျွန်တော်တရင်တကူမသေးကြမသိကြပဲနဲ့မပြောဘူးလေဗျာမောင်းဟဲ့သူကသူကြီးရင်ကြီးမကြီးရင်နေကွာငါသူကြောင့်ကြားလို့မရဘူးမကြားလားမကြားချင်ဘူးကွာကိုနိုင်ရဲ့မိခင်ကိုအရင်တော့ချစ်ပါတယ်ကြိုက်ပါတယ်မရမနေနိုင်လို့
ခိုးပြီးမယ်ဆိုပြီးတော့ဟုတ်တယ်အဲ့ရောကငါမစိတ်မုန်နေရလေတကယ်တမ်းပြန်စဉ်းစားကြည့်လိုက်မယ်ဆိုရင်မိခင်လူကောင်းမောင်းငါမယူသင့်ဘူးသူ့မှာအထင်ကြီးကြဆိုလို့ပါတခုဝမ်းမရှိဘူးဒါဆိုရင်မိခင်ကိုငေးစားကိုနိုင်ဘယ်လိုလုပ်မလဲအဲ့ဘာလို့ရမလဲငါဘာစမ်းလို့လဲမင်းကလည်းဟာကိုနိုင်ကိုကျွန်တော်ပြောက်ပလဲလို့ကိုနိုင်မိခင်ဆိုရတယ်ဟောငါဘာလဲဆိုဆွဲဒီမှာတယောက်ကျူးလို့မြူသွားရင်တောင်းယူရတယ်ကျွန်တော်ဘာမှချစ်ပဲနဲ့ကျွန်တော်ပူယူခဲ့တယ်ရပါမယူမရပါမလားဗျာပြစ်တော့ပြစ်တော့ကွာသွားဟုတ်ကွာအလေးလုံးမရဘူးလေပြီးကြိုက်ကုန်ဝေးစားကိုနိုင်ဘလို့ရှင်းမလားငါဖြစ်နေမင်းယူလိုက်ไม่มีใช่แล้วใช่แล้วกว่าบาดิใช่แล้วกว่าเปียวเนี่ยยูมองเต้ยซะเต้ยซะควายโอ้ควายกว่าควายต้อดาล่ะกว่าฮะโหดดิโหดดิยีบาลีโตตัตวะรุอะสู้ราโดปู่กูอะละก็ตู้วะนี่ตู้วะนี่တော့အရေးရမှာနေကြကုန်တော့တတဝအပေါင်းတို့ကိုအဆူရတော့ပုပ်ပူလို့အားလကောင်းအကျွန်ုပ်ဆရာစိတ်ဦးသိလို့ကာရဝတ်ပါတယ်အကျွန်ုပ်ဒီဒီဆေးတော်ဖြစ်ဒီဝေဒနာရှင်ကကုသမီဖြစ်ပါတော့ကြောင့်အတင်လို့တကိုးကမစိတ်သိတိအဖို့ကိုဒီဆေးတော်၌ရှင်းဝတ်တော်မူပါတဲ့ဘောဒီစီတော်ကိုမြင့်မြတ်တန့်ရှင်းတဲ့နေရာမှာထားနော်။ဘာဖြစ်လို့လဲဆိုတော့သူ့မှာကိန်းဝင်နေတဲ့တိတ်တိတိကမစိတ်တိတိပြဲသွားမှာဆိုလို့။ဘာသမီးဒီစီတော်ကိုတောက်လဲတောက်ရမယ်။ဝေဒနာရှိတဲ့နေရာကိုလိမ့်တတ်ပြီးပါ။ဘာသမီးခံစားနေရတဲ့ဝေဒနာတွေအားလုံးမကြာခင်ပျောက်သွားပါလိမ့်မယ်။နော်သူ။ကျေးဇူးတင်ပါတယ်ဘာရဲ့။သမီးယောဂပြတ်သွားလို့ရှိရင်အဘရဲ့ကျေးဇူးသမီးမမေ့ပါဘူးပြန်ဆက်ပါမယ်ဟုတ်ပါရဲ့ဆရာကြီးရေဟိုဆရာကြီးကိုညံပူဆောင်ကကတော့ပါတယ်ကျမတို့ကဆင်းရတော့ဒီလောက်ပဲတက်နိုင်လို့ပါဆရာကြီးရပါတယ်ကွယ်ရပါတယ်အဘကအတပြားဆရာမဟုတ်ပါဘူးဝိနည်းရီအားလုံးယောဂဘုရားကင်းပြီးကြမ်းမှာချက်နိုင်ရင်ကျင့်တတ်တဲ့လူပါသမီးကံပဲကနေ့ချက်ကိုကိုပြူလာတယ်သူ့အမေလည်းသူ့တမီးလည်းအားကိုးပြီးနေရတာကိုမိကံရင်းမရောက်နိုင်သူ့သားမီးတော့တော်တော်ကရောက်နေတယ်ဟဲ့ဘိုးမင်းဘာဖြစ်လို့မိကံကြောင့်ငါချင်းမလာလာပြောနေရလဲကွာငါတနာလို့ပါဟာဟဲ့ဘာမှတနာကြောင့်သူ့ဘာလို့ကမြင်ညွှန်ထားလို့ဘာကြီးရဘယ်နဲ့ပါဆိုင်လဲကွာအော်ရမိကံကိုရမင်းစော်ကားလို့ရတာလားဟဲ့မင်းပါတနာကြောင့်ဟမ်ဒီကငါပြောစကားကိုတော့နားတော့ပါကွာမိခိုက်ကုန်ရမင်းစော်ကားလို့ရတယ်ဆိုရင်မင်းယူလိုက်ပါကွာမိခိုက်တနာပါလေဟာတိအောင်ပို့လို့မိခိုက်နဲ့ငါလည်းဘာမှမပတ်သက်ပါဘူးလို့မင်းကပြောပြီးလေကွာအဲ့တော့မိခိုက်ကိုပဲဘယ်လိုလဲရငါပဲသိပါမလဲကွာဟိယပို့လို့မင်းအဲ့လောက်တနာနေမိခိုက်မင်းယူလိုက်ပါလားငါတော့ယူရပါလေအမကြီးပဲပြောလေကွာအမေကထိုးလေထိုးလေထိုးလေဟာဟောမင်းကလို့လေအတောက်တယ်ไปจีอย่างนี้ตลัวลงอ่ะอกลงตื่นเลยจ้ะพี่ตู้ๆเผาะมามั่วเยตู้ๆเผาะมาเฮ้ยนี่ทําหมาอูมะเมี่ยโหนี่ตะมี้ไผ่ก็บรีได้จ๋าล่ะเนี่ย
ဟုတ်မမဟုတ်ကျမလည်းအရေးကြီးတဲ့ကိစ္စရှိလို့သွားရမယ်နော်သွားရမယ်ကောင်းမနဲ့တော့မအေဖြစ်ပြီးတော့ကိုသားသမီးတော်ကိုမထိန်နိုင်ဘူးမအေရောသမီးရောပေါင်းပြီးတော့ငါသားကိုအပိုင်ကြညင်သေးတယ်တော်သေးတာပေါ့ငါအချိန်မီတိပြီးတော့တားနိုင်လို့ပြောကိုမပြောချင်ကဲပဲတီးရတော်တော်ထွက်နေအဲ့ဒါကြောင့်ကိုစိုးရုံကျွန်တော်ပြောတာပေါ့သူကမြလေးကအိမ်ထဲအိမ်ထဲလောက်မထွက်ရဘူးဒါနဲ့မင်းကမိကပဲတီးရဘယ်လိုသိလဲတနေ့ပြကျွန်တော်မင်းမမင်းဦးချင်းဆက်ဖို့ဆိုပြီးတော့မိကန်လို့အိမ်ကိုဗီဇာမြတ်သွားဝယ်တာမိကန်လို့အိမ်ရှိလက်ချောင်းလေးရောက်ဝင်မိကန်ဘာကြည့်လို့ဆိုပြီးတော့သူတို့သားမိနဲ့ငွေကြီးချမနဲ့ငိုးလေးတော့ကျွန်တော်မင်းမတွေ့ရတာအဲ့ဒါနဲ့ပဲကျွန်တော်မင်းမလေးသူတို့မတွေ့အောင်အသာလေးလက်ထွက်လာခဲ့ဒီကင်ဘိုက်ကြီးရောအိမ်ကြီးကအိမ်ပြမထွက်ဘူးပုံစင်းလည်းမရောနိုင်ဘူးဒါဆိုသူတို့သားမိဘယ်လိုများစားနေလဲမသိဘူးနော်မိကန်ကြီးရလဲကကောက်ကမင်းလားမသိပါဘူးဘာအထင်တော့မိကန်ကိုတယောက်စော်ကားသွားတာဖြစ်မယ်သူ့ကိုတယောက်စော်ကားလိုက်တယ်ဆိုလို့ရှိရင်သူရဲစခန်းမှာသွားရမှုဖို့မှာပေါ့ဗျာသူ့ကိုစော်ကားလို့မရှိလို့သူအမှုမဖွင့်တာပေါ့မင်းပြောတာလည်းဟုတ်တာပဲကွာဒါဆိုသူဤစားသူ့ကိုကြောင်းအောင်ကြံပြီးထားခဲ့တာပဲဖြစ်မယ်အခုကမင်းကလေးရရကအယုံလဲတာကိုခံပေါ့ဘာပဲဖြစ်ပေါ့ကွာသူတို့တာမီးတဲ့ကစင်းစင်းရဲနဲ့ဘဝကိုရုန်းကန်နေရတာသနာပါတယ်ကွာဆရာကြီးကျမတမီးလေးဘက်ကတနေ့တခြားပူပူပြီးပူလာတဲ့ဆရာကြီးကသူကလည်းတော်တော်လေးကိုဖြူပတ်ဖြူပတ်ဖြစ်လာတယ်တသက်သာပါဦးဆရာကြီးကျမတမီးလေးကိုအကယ်ပါဦးနော်ကျုပ်ကပယောကကုလာတဲ့ဆရာစိတ်မှာဗျာနာမည်တစ်လုံးနဲ့နေလာတာပါကျုပ်ပယောဂကုတဲ့တက်တန်းတစ်လျှောက်လုံးမှာကျုပ်ကုတဲ့ဝေဒနာရှင်မပြောက်ဘူးဆိုတာရှိကုန်မရှိဘူးအေးငါညီမကြီးတမီးရဲ့ဝေဒနာကိုကြည့်ရတာကျုပ်တို့ပယောဂနဲ့လုံးဝမဆိုင်ဘူးချင်းတမီးလေးကပယောဂပုံစံဘာယောဂများလဲဆရာကြီးရဲ့အေးကျုပ်အထင်တော့ဆေးပညာနဲ့ပဲပတ်သက်မယ်ထင်တယ်ဗျ။အဲ့တော့ညီမကြီးကညီမကြီးရဲ့သမီးကိုဆေးပညာကျွမ်းကျင်သူတွေနဲ့တော့ပြတဲ့လေကွ။ဟုတ်ကဲ့ပါဆရာ။ကျွန်တော်ခွင့်ပြုပါ။ကကူမှာတာတီးတဲ့ရတဲ့ကိုဖြစ်နေတယ်ဟုတ်လားဟုတ်တယ်ရွာလူကြီးကျွန်တော်သိရတော့တော့မိခိုင်မှာရည်စားလည်းမရှိဘူးလေဟာရည်စားမရှိတာနဲ့အဲ့ဒီမိခိုင်ရဲ့ကိုမှာတာတီးနဲ့ရတဲ့ကိုဝန်လို့မင်းကဘာလို့စွတ်စွဲတာလဲရွာလူကြီးတွေသိရတာနဲ့တာတီးကမိခိုင်ကိုအတင်းအဓမ္မချေးဆိုလို့ပြဿနာတက်ဘူးလေလေအေးလေအဲ့ဒီကိစ္စကိုငါသိတယ်လေအခုဘာလဲတာတီးကမိခိုင်ကိုထတ်ဆော့ကားပြန်နေတာအဲ့ဒီတော့တာတီးကတော်တော်မကြင်မနှက်ဖြစ်သွားတာလေအဲ့ဒီဟာကိုအညိုထားပြီးတော့မိခန့်ကိုစော်ကားပြီးတော့နင်ဒီကိစ္စဘယ်သူမှမပြောနဲ့ပြောရင်တော့တတ်ပြစ်မယ်လို့ချင်းကြောက်တာကိုမဖြစ်နိုင်ဘူးလားအေမိခင်မှာကိုယ်ဝန်ရှိတာအဲ့ဒီကနေအင်ပြေလည်းမထွက်ဘူးသူကိုယ်ဝန်ရှိတယ်ဆိုတာကိုလည်းဘယ်သူမှသူမပြောရဘူးအေးမင်းပြောတာဖြစ်နေကျော်လူကြီးဒီကိစ္စကိုတာတီးကိုခေါ်ပြီးတော့ပို့မနေဆွေးနွေးလိုက်မကောင်းဘူးလားဟေးဒီလိုပဲလုပ်ရမှာပေါ့ရှင်ဘုရားတတိယတော့မာရီတနည်းတနင်္လာသမီးလေးမိခိုင်ရ
ဒီခုလက်ရှိခံစားနေရတော့ဒုက္ခများဝကြွေးရှင်အများဆုံးကြည်ပါစေခရာမိခင်ကိုနေသွင်းမသွင်းတာရက်တင်မကဘူးကွာလားတွေပါကြောနေပြီမင်းသိရလားအဲ့ဒါအများဆုံးမင်းသွားတောင်းကြည့်ဆရာဟိုမိခင်မှလည်းဘိုက်ကကြီးနေတော့လေအိမ်ထဲကအိမ်ပြင်လည်းမထွက်ရဲဘူးဆရာပြောဈေးကလည်းမရောင်းအောင်စီးပွားရေးကလည်းအဆင်မပြေတော့အကျွေးသွားတောင်းရင်ရမှာမဟုတ်ဆရာဟဲ့ကဘိုက်ကြီးနေတာတွေဈေးမရောင်းနိုင်တာတွေငါနဲ့မဆိုင်ဘူးမင်းနဲ့လည်းမဆိုင်ဘူးငါပတ်ဆံရဖို့အရေးကြီးနေတယ်မင်းအများဆုံးသွားတောင်းလေနဲ့ကွာကျွေးတဲ့လူတွေပြည်လဲမပေးရမဆိုရင်ဒီအလုပ်ကိုငါတို့မလုပ်နိုင်ကြလို့လဲကွာသွားအများဆုံးသွားတော့သွားဟဲ့ကသွားလေကွာโลกาเจมาหนีนี่ล่ะบ้ามาจ้องไม่ทุรงักกูมาดีกันแน่มาเว้ยข่มชะไปแล้วอสงสะเปียนไล่ดอมမင်းဒီလောကကြီးမှာမနေချင်တော့ဘာရဲ့သမီးကိုသမီးတက်တယ်ပဲရစေနေပါဦးကိုကိုကိုတက်တယ်အောင်ဘာဒီမဆင်းရဲစရာရှိနေလို့လဲသမီးမရှိစားမရှိအိမ်တော့မရှိပဲနဲ့ကိုဝင်ရနေလို့ဘာရဲ့သမီးမအပြင်ကိုလည်းမထွက်ရင်စီးလည်းမရောရင်လည်းသမီးတို့သားမိနေအောင်ငတ်နေပြီဘာရဲ့သမီးတို့ရွာတဲ့လူရဲ့ပြောတဲ့ဆိုတဲ့နေဝယ်သမီးနားမခံတော့နားလည်းမထောင်နိုင်တော့ဘာရဲ့မကြားလည်းမကြားချင်တော့အဲ့ဒါကြောင့်သမီးကိုသမီးတက်တည်ပြရစီတော့ဘာသမီးမကြားစီတော့အောင်သမီးကိုကြည့်ချင်လို့ရှိရင်သမီးတို့အပါတို့ပုရုစေတယ်မပြောနဲ့ဖျားရရနေတော့ရှောင်တွဲလို့မရပါဘူးသမီးရဲ့သမီးကသမီးကိုတက်တည်လိုက်ပြီးထားတယ်သမီးဘယ်လိုကြည့်ပါလဲအဲ့တော့သမီးစိတ်နဲ့သမီးမိတည်ဖို့မလို့အဲ့တော့သမီးအမျိုးကြည့်တက်လိုက်လို့မရှိဘူးလားသမီးရဲ့သမီးကိုကိုကိုတက်တည်တယ်ဆိုတာအဖန်905ကွာခားတယ်တော့သမီးဘာပြောတာလဲသမီးသဘောပေါက်ပါပြီဘာရဲ့သမီးကိုကိုကိုတမတေတော့ပါဘူးဘာကြီးကြောက်ခွဲသူဟိုကြောက်ရွာထဲမှာလည်းဘသူနဲ့မှလည်းရင်မဖြူနော်ဘသူမှလည်းပြဿနာမရှိအောင်ကြိုးလို့တောက်ချင်ကြောက်အေးစစ်တော့တောက်တယ်ပြီးကောအေးစစ်ပြန်ဘာကိစ္စရှိဘူးလဲတာဒီယောက်ျားဆိုတာလှုပ်ရဲရင်ခံရမှာကိုလှုပ်ထားတဲ့အလို့တစ်ခုကိုဦးတန်ဝင်ယူရဲရမှာဟုတ်ရလူကြီးဘာကိုပြောနေတာရလူကြီးပြောနေတဲ့အတိတ်ကိုကျွန်တော်နားမလို့ဦးတေချာပြောပါကျွန်တော်
เมียน้ำมาเลยจังสาวนี่มาเนาะงาไม่รู้เตะดูเปล่ามาปอกกว่าอ่ะเยอะเลยจีจนเอาบาลีโลดราโลบาเอาไม่ได้จังสาวมาเลยเปล่าตาดีกงเรียกเนี่ยไม่แข็งไปจีเลยเด้อพ่อไม่อยากพี่ไม่อยากพี่ไอ้นี่อ่ะนี่แหละไอ้นี่มาถ้วยเหรอกงเรียกไม่ยอมเลยซาแต่ยังไม่ชีโลดุขะยอมนี่จ้ะเลยเอาเลยจีถ้าสู้จนเอาตั้งแต่จันตาดีอ่ะตัวตาไม่เหนียวเล่าจุยมาละ อ่าเราจู้ๆเปล่าได้ไม่พอวูกว่าตาวันอยู่บ่เปล่าล่ะเอาดิเอ้าเจ้าเล่นอยู่แท้อ่าไม่มีอะไรมึงเนาะตะนี่กูนี่แท้ๆไม่ซอกอ้าโลยะได้ใบพ่อกูล่ะไม่ตาวันอยู่ว่ามั้ยเนาะไม่ตาวันไม่อยู่ว่าโดงาโกได้อ่ะมุ่ยไม่เตียพ่อมาตอๆๆยาจอดิเจ้าอ่ะห้องมาลงหน้าท้องนี่ล่ะเดี๋ยวมาจอดิเจ้าอ่ะยอกจ้าเจ้าน่ะยะได้ใบสู้ยิงเจ้าตาวันอยู่ได้ กูว่าตัวตัวเล่นน่ะโดยใหญ่เบกองเนี่ยเบลูยะได้ไปมั้ยไม่ติดอ่ะเราเจ้าอดินดูเลยไม่รู้ได้มั้ยเปล่าถ้าซุบิเกเบกอ่ะบรูเน่ยะได้ไปจ้ะมันไม่รู้ติดมาเลยจอลูจีเอ้ตาลูจีตนเราไอ้เกษตรเปียวพวกขอล่ะซุบิเปลี่ยนเนาะมั้ยเปล่าตาดิอ่ะต้องรู้อ่ะอ๋อเนาะตลอดแล้วก็บาไปขอเปียวมั้ยมึง สิ่งใดก็แล้วมันไม่ได้ก็ยากเลยเมียเสี่ยงเราต้องมีตัวเบี้ยสิเนี่ยเสี่ยงเราต้องมีตัวเลยเช่นดูแค่ต้องมีเอาไว้เฉยๆต้องมีเช่าไว้มาบ่มีต้องมีเลยโยกอาพี่เป็นสู้มาแล้วเช่นในลูกเมียเขาเลยเสี่ยงตัวมาบ่ต้องมีใบกะกูยังยากอะไรไปเลยไม่เข้าใจพี่เราไปโยกอาจังพี่เด็กไปเลยบ่ ย้อนเสียยามีอยู่ติดชามาไล่เดจ้างเจนเนี่ยเสียวันนี้เนี่ยพี่อาบ้าเลยมีไปกับท่านพันในบ้านได้ยัดเจียวมาไอ้รู้มาพายโยกับพี่เด็กสุดาติปังพอเสียงดวงอะไรเราเข้าไปแบบนี้ไม่มาเสียกูก็ประสานชีโร่ละไม่เอ็งเงี้ยอุ้มมาชิมาตัวเปล่าไม่ต้องมีไม่เอ็งเงี้ยหรืออุ้มมาชิมาตัวเปล่าหรือพี่ผู้ไม่ต้องมีอุ้มมาหรืออช่วยไปเสียชีวิตเลย ที่ว่าไอพี่เรียลี่อุ้มไม่หัวตะมีนี่ตัวนี่นะจ้าหลานเลยพี่เมย์กูเล่าสวยอุ้มไม่จะรอท้อกว่านี่แล้วพี่เจ้าตะมีเอ๋อุ้มไม่ชิมาไม่ยาหรอกแหละไม่ยาให้ชิมาเป้ามาปออเมย์ป้ามาเลยตะมีเนี่ยยิ่งชิลาป้ามาไม่ชิแค่ตะมีท่าท่าท่าอ่ะตะมีอ่ะตะมีอ่ะนั่งอ่ะไม่ ไปเลยไปเลยเอาไปนานแล้วไม่ชอบเด็กคนนี้ไปเลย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 
别走来着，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 别走来